Hello အားလုံးပဲမင်္ဂလာပါ MITDC ကွန်မန်တန်ကြနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုစုမော်ဖြစ်ပါတယ်ညီမဒီနေ့ပြပြီးတော့မှာတော့ဒီမျိုးပုံလေးကိုဒီလိုမျိုးလှတော့လုပ်ပြပြီးတော့မှာဖြစ်ပါတယ်အရင်ဆုံး file နဲ့ကနေပြီးတော့ပုံလေးတစ်ပုံသွားကြည့်ပါမယ် file ကနေပြီးတော့ open keyboard ပွားဆိုရင်တော့ control O နှိပ်ပြလို့ရပါတယ်ပုံလေးရလာပြီဆိုရင်တော့ဒီပုံကိုအရင်ဆုံးဒီမီးလေးပုံကိုပဲပတ်တူးလေးနဲ့လိထုတ်ပါမယ်ဒီစမျိုးကြတော့ဒီလိုမျိုးဒီပုံစံမျိုးလိထုတ်ပြီးတော့ရှင်တော့right click ထောက်ပြီးတော့ main selection ပေးလိုက်ပါမယ် main selection ကို2လောက်ပေးလိုက်မယ်ပြီးတော့ရှင်တော့အနောက်ခောက်ပေးလိုက်ပါ control ကျင်တဲ့လေးရပွားလိုက်မယ်ဘကောင်းကလာထည့်ပါမယ်အော်တာဘက်ဆွေးလေးနဲ့ထည့်ပေးလိုက်ပါဒီပုံလေးကို control ကျင်တဲ့လေးရပွားလိုက်မယ်ပွားပြီးတော့ရှင်တော့ image ကနေပြီးတော့ adjustment full saturation keyboard ပွားဆိုရင်တော့ control U ကိုနှိပ်ပြီးလို့ရပါတယ်ဒီနေရာလေးမှာအင်ကလာဖြစ်တဲ့အပြန်ရောင်လေးကိုပဲယူလိုက်ပါမယ်အပြန်ရောင်ကိုယူထားတဲ့အတွက်ပြန်ရောင်ရှိတဲ့နေရာကိုပဲကာလာပြောင်းပေးတော့မှာဖြစ်ပါတယ်saturation နဲ့ပါတင်ပေးလိုက်မယ်ဒီမှာ blue နေရာမှာ yellow ရွေးပြလိုက်ပါ yellow ရွေးပြီးတော့ color ကစားကြည့်ပါအဝါရောင်နဲ့တူတဲ့အသားရောင်လေးမှာပဲ color လေးကဝင်သွားမှာဖြစ်ပါတယ်ပြီးတော့ရှင်တော့ selected color ယူပါမယ်ဒီမှာ selected color ဒါလေးကိုခဏပိတ်ထားလိုက်မယ်ပိတ်ပြီးတော့ရှင်တော့ right click ထောက်ပြီးတော့ fade clip map နှိပ်ပြီးတော့ရှင်တော့ double click နှိပ်လိုက်ပါ
ဖတာလေးကိုနည်းနည်းတင်ပြလိုက်မယ်ညာလေးမှာကာလာလေးကိုနည်းနည်းကစားကြည့်ပါမယ်အဝါရောင်နည်းနည်းတင်ပြလိုက်မယ်ပြီးတော့ရှင်တော့ဒီမှာအနက်ရောင်လေးကိုရှော့ချပြလိုက်မယ်ကွန်ဒိုအင်းနဲ့လေးရပေါင်းလိုက်ပါပေါင်းပြီးတော့ရှင်တော့ကွန်ဒိုဂျင်နဲ့လေးရပွားလိုက်မယ်ကွန်ဒိုဂျင်ပေါင်းပြီးတော့ရှင်ဖေတာတွေကနေပြီးတော့ဗလာဂရေးစင်းဘလောက်ရွေးပြလိုက်ပါ3.6နောက်ထားလိုက်မယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါ okay နောက်ထပ်တစ်ခုအနေနဲ့ဒီကောင်လေးကိုပဲကွန်ဒိုဂျင်နဲ့လေးရထပ်ပွားလိုက်မယ်ပွားပြီးတော့ရှင်image ကနေပြီးတော့ apply image office ကို100လုံးမထားပါဘူးရှော့ပေးလိုက်ပါမယ်60လောက်ထားလိုက်မယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်တော့ညာလေးမှာ smart tool လေးယူလိုက်ပါမယ် smart tool လေးယူပြီးတော့ straight မှာကြတော့တမ်းမဲ့ထားလိုက်မယ်ဒါလေးကိုနည်းနည်းလိုက်လျှောက်ပေးလိုက်ပါမယ် pointer size ကိုကြတော့ keyboard ပေါ်ကခွင်ဆက်ခွင်မလေးနဲ့ကြီးသေးလုပ်လို့ရပါတယ်လုပ်ပြီးတော့ရှင်တော့ close stand tool လေးကိုယူပါမယ်လောက်ခတ်ထားလိုက်မယ်ဖိနာသားလေးတွေကိုလိုက်ပြီးတော့စားသွင်းပေးလိုက်ပါညာလေးမှာနှခမ်းလေးကိုလည်းနည်းနည်းဆုပ်ပေးလိုက်ပါမယ်ပန်တူလေးကိုယူလိုက်ပါကလေးထောက်ပြီးတော့ make selection ပေးလိုက်ပါကွန်ထရိုးကျင်တဲ့ပဲလေးရပွားပေးလိုက်မယ်ပြီးတော့ရှင် control B ဆိုပြီးတော့ color နဲ့လုပ်ပေးလိုက်ပါမယ်ဒီလေအိုင်းနှစ်ခုကို control E နဲ့ပေါင်းပေးလိုက်ပါမယ်ပေါင်းပြီးတော့ရှင်တော့ဒီလေအိုင်းအကုန်လုံးကိုcontrol နဲ့ select မှတ်ပြီးတော့ control E နဲ့ပေါင်းပေးလိုက်ပါမယ်ပေါင်းပြီးတော့ရှင်တော့ brush tool လေးကိုယူပါမယ် brush tool ဟိုကောင်ကာလာမှာအဖြူအောင်လေးထားလိုက်မယ်ခွင်းနူးလေးရနဲ့လေယာတစ်ခုယူမယ်
အဖြူရောင်လေးလိုက်လုပ်ပြီးသွားပြီဆိုရင်တော့ဒီလေယာရဲ့အကုန်လုံးကိုပေါင်းပေးလိုက်မယ် Ctrl Shift E ပေါင်းပြီးသွားချိန်တော့ဒီပုံလေးကိုဒီဘက်ကပုံလိုမျိုးပုံစံမျိုးရလာပြီဖြစ်ပါတယ်ဒါဆိုရင်ဒီပုံလေးကိုတိုင်းထားခြင်းနဲ့ဆိုရင်တော့ file ကနေပြီးတော့ Save as keyboard ပေါ်ဆိုရင်တော့ Ctrl Shift S နဲ့လည်းသိပ်ပြီးလို့ရပါတယ် Save ကိုရောက်ကွန်ပျူတာဒီဘက်နာမည်သိမ်းပေးလိုက်ပါမယ်ပြီးတော့ရှင်တော့ save ကိုနှိပ်ပေးလိုက်ပါ quality မှာကျတော့ဆက်လက်ဖြစ်နေရပါမယ်ဒီလိုပုံစံမျိုးလေးပုံစံကိုလုပ်တတ်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်သွားပါအောင်တော့ကြည့်ပေးရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်